အားလုံးမင်္ဂလာပါဒီနေ့ကျွန်တော်ရှင်းပြပေးမယ့် tutorial လေးကတော့ selection 2နှစ်ခုဖြစ်တဲ့ဒီရဲ့ two bar က rectangular marquee 2နဲ့ elliptic ရဲ့ marquee 2နှစ်ခုအကြောင်းရှင်းပြပေးပါမှာဖြစ်ပါတယ် okay စားလိုက်အောင် marquee 2နှစ်ခုရဲ့ shortcut key ကတော့ m ဖြစ်ပါတယ် rectangular marquee 2ကတော့layer down selection ဖြစ်ပြီးတော့ elliptic ရဲ့ marquee 2ကတော့ spline selection ဖြစ်ပါတယ်သူတို့လုပ်နိုင်တဲ့ function တွေကတော့ selection 2ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ select ဆွဲလိုက်တဲ့အရာတွေကိုselection map ပေးပါတယ်ဥပမာကျွန်တော်ကဒီ lay down rectangular marquee 2ကိုယူပြီးတော့ mouse လေးကိုဆွဲလိုက်မယ်ဆိုရင်သူက selection map ပေးပါမယ်အဲ့ဒီ selection ထဲမှာပဲကိုကြိုက်တဲ့ color ကိုထည့်လို့ရမယ်ပြီးရင်အဲ့ဒီ selection ပေါ်မှာပဲ stroke color ထည့်လို့ရပါတယ်အရင်အဆုံးကျွန်တော်က color တွေ stroke တွေကိုမရှင်းပြခင်ဒီရဲ့ marquee 2ရဲ့ option bar က add selection တွေအကြောင်းကိုရှင်းပြပေးပါဖြစ်ပါတယ်ကျွန်တော်တို့က selection ဆွဲတဲ့နေရာမှာဒီအကွက်လေးကွက်ကိုလည်းတည်ဖို့လိုပါတယ်ထမဟာကတော့ new selection မှာသူကတော့ selection ကိုတစ်ခါပဲဆွဲလို့ရမယ်နောက်တစ်ခါဆွဲမယ်ဆိုရင်ပထမဆွဲထားတဲ့ selection ကပြတ်သွားပြီးတော့အတစ် selection ကိုပဲပေါ်ပါပါသူမှာလုံနိုင်တဲ့ကုန်တတိကတော့ဆွဲထားတဲ့ selection တွေကိုရွှေ့လို့ရတယ်ဆွဲထားတဲ့ selection ရွှေ့နေရတော့ဒီရဲ့ selection တဲ့ကို mouse cursor လေးကိုထားပြီးတော့ click လေးဖြီးဆွဲရုံပါပဲနောက်တစ်ခုကတော့ add selection ကိုခေါ်ပါတယ်သူကိုရွေးထားပြီး selection ဆွဲမယ်ဆိုရင်ကိုကြိုက်တဲ့လောက် selection ဆွဲလို့ရပါတယ်။နောက်တစ်ခုကတော့နှုတ်ယူတဲ့ selection ဖြစ်ပါတယ်။ဒီရဲ့ selection ထဲမှာဒီအပိုင်းလေးကိုနှုတ်ချင်တယ်ဆိုရင်ဒီရဲ့ selection ကိုတုံးပါတယ်။နောက်ဆုံးတစ်ခုကတော့ပုံ selection မှာဒါကတော့တိတ်အတုံးမများဘူးဗျ။သူ့ရဲ့ပုံစံက selection နှစ်ခုထပ်လိုက်တဲ့အခါထပ်မိသွားတဲ့အပိုင်းကိုပဲ selection ယူပါတယ်။ဒါကတော့ selection လေးကိုအတုံးပြုပုံလေးပါဒီရဲ့ selection ထဲမှာဘယ်လို color တွေထည့်ရမလဲဘယ်လို stroke တွေထားရမလဲဆိုတာပြောပြပေးမှာဖြစ်ပါတယ် selection ထဲမှာ color ထည့်ဖို့အတွက် right click ကိုချက်နေပြီး full ဆိုတဲ့ဟာကိုနှိပ်ရပါမယ်ဒါဆိုကြာလာတဲ့ box ထဲမှာ content မှာ color ကိုနှိပ်လိုက်ပါနှိပ်လိုက်တာနဲ့ကိုကြိုက်တဲ့အရာကိုရွှေ့လို့ရပါပြီဒါပြင် okay နှိပ်လိုက်ပါပြီးတာနဲ့ selection ထဲမှာအယောင်ဖြည့်ပြီးတော့မြန်မာဖြစ်ပါတယ်အယောင်ဖြည့်ပြီးတာနဲ့ဒီ selection ကိုဖျောက်ချင်တယ်ဆိုရင် right click ကိုနှိပ်ပြီးဒီ select ကိုနှိပ်လိုက်တာနဲ့ selection ကပျောက်သွားပါမယ် selection ဖျောက်ဖို့အတွက် shortcut key ကို control d နှိပ်လေရပါတယ်ဒါဆိုရင် selection ပျောက်သွားပါတယ်နောက်တစ်ခုကတော့ selection ပေါ်မှာ stroke ထားဖို့အတွက် selection ပေးပြီး right click ကိုနှိပ်လိုက်ပါပြင်းစတုတ်ကိုနှိပ်ရပါမယ်နှိပ်လိုက်တာနဲ့ဒီရဲ့စတုတ်ပေါက်လေးကျလာပါမယ်အဲ့ဒီမှာကျွန်တော်တို့ပြင်စရာက wedge ကိုပြောပြချင်ပါတယ် 10 pixel လောက်ထားမယ်ဆိုရင် 10 pixel လောက်ထားမယ်ဆိုရင် 10 pixel လောက်အထူးကိုရမယ် 20 pixel လောက်ထားမယ်ဆိုရင် 20 pixel လောက်အထူးကိုရပါတယ်အဲ့ဒီမှာကို6 pixel အထူးကိုထားလို့ရပါတယ်နောက်တစ်ခုက color ကိုရွေးရပါမယ်အဲ့ဒါကလည်းကို6 color ကိုရွေးပါနောက်တစ်ခုက location မှာ location ကတော့ selection ရဲ့အပြင်မှာထားမှာလားအလဲမှာထားမှာလားအထဲမှာထားမှာလားဆိုတာရွေးရပါမယ်နောက်ကအောက်က blending ကတော့ပြထားတဲ့အတိုင်းပဲထားပါဒါပြီးရင်တော့ okay နေလိုက်တာနဲ့ selection ပေါ်မှာ stroke ထည့်နေရကိုတွေ့ရမှာဖြစ်ပါတယ် stroke ထည့်ပြီးတာနဲ့ selection ဖြောက်ဖို့အတွက် control d ကိုနှိပ်ပြီးဖြောက်လိုက်ပါမယ်ဒါကတော့ stroke နဲ့ color ကိုဖြည့်တာကိုပြောပြတာဖြစ်ပါတယ်နောက်တစ်ခုကတော့ပုံတစ်ပုံအပေါ်မှာ selection ရွေးထားတဲ့အပိုင်းကိုပွားလာပဲဖြစ်ပါတယ်အဲ့ဒါကလည်းလွယ်ပါတယ်ကိုပွားချင်တဲ့အပိုင်းကို selection ဆွဲပြီးတော့ control g နှိပ်လိုက်ပါအဲ့ဒါဆိုရင် layer ပေါက်မှာကို copy ယူမဲ့အပိုင်းလေးတက်လာတော့တွေ့ရမှာဖြစ်ပါတယ်အဲ့ဒါကို move tool လေးနဲ့ကို share ချင်တဲ့နေရာကိုရွှေ့လို့ရပါပြီနောက်ဆုံးတစ်ခုတွင်လည်း selection tool တွေမှာအတုံးများတယ် feather အကြောင်းကိုရှင်းပြမှာဖြစ်ပါတယ် feather ဆိုတာကျွန်တော်တို့ဆွဲထားတဲ့ selection အနားလေးတွေကို opacity diffusion shop ပြီးတော့လည်းဟာဖြစ်ပါတယ်ကျွန်တော်တို့က selection ဆွဲတဲ့အခါမှာ feather ကို10 pixel လောက်ထားပြီးဆွဲမယ်ဆိုရင်ဘောင်နားတွေရဲ့အကြောင်းကတိကျမှုမရှိဘဲနဲ့10 pixel အကွာဝေးလောက် opacity ကျော့တာတော့တွေ့ရမှာဖြစ်ပါတယ်ဒါကတော့ feather ရဲ့အသုံးဝင်ပုံလေးပါဒီလောက်ဆိုရင် selection 2ဖြစ်တဲ့ marquee 2နှစ်ခုအကြောင်းကိုကောင်းကောင်းလေးတုံးတက်သွားမယ်လို့ထင်ပါတယ်
ကျွန်တော်အနေနဲ့ဒီ Pixel Shop မှာ Photoshop နဲ့ပတ်သက်တဲ့ tutorial လေးတွေကိုတင်ပြနေဖြစ်တဲ့အတွက်ကြောင့်မလို့ Pixel Shop မြန်မာ Facebook page လေးကို like and follow လုပ်တော့ပြပါလို့ပြောချင်ပါတယ်။ဒီ video လေးကို share ဖို့လည်းမမေ့ပါနဲ့။ဒါဆိုကျွန်တော်တို့နောက်ထပ် video ပြန်တွေ့ကြတော့ပေါ့။ Okay.